2020ခုနှစ်ဒီဇင်ဘာလမှာစတင်ပေါ်ဆောင်နေတဲ့စက်ခုပန်းမျိုးစားပေါင်း900ကျော်ပါဝင်ပြီးမြေတစေဧကပေါ်မှာမြန်မာနိုင်ငံရဲ့ပထမဆုံးစက်ခုပန်းနန်းတော်အပန်းဖြစ်ဥယင်ကိုဧပြီလမှာဖွေးလှစ်ဖို့စီစဉ်နေတယ်လို့သိရပါတယ်။အဲ့ဒီစက်ခုပန်းနန်းတော်အပန်းဖြစ်ဥယင်ကိုပြီးခဲ့တဲ့နှစ်ကဖွေးလှစ်ဖို့ကြိုးစားခဲ့ပေမဲ့ကိုဗစ် ဒီကတော့ကျွန်တော်တို့ကဖိုင်ခုနစ်ဆံမှန်လို့တော့စားပါတယ်။ဟုတ်ကျွန်တော်တို့ရှာပါတယ်။စံမှန်လို့တော့စားပါတယ်။ဒါပေမဲ့ဒီကတော့ကျွန်တော်တို့ရိုးရိုးမျိုးတွေပါအဓိကထားတာပေါ့။အဲဒါနဲ့ပြည်ရင်းမှာရှိတဲ့စက်ကူပန်းမျိုးရင်းတွေလည်းကျွန်တော်တို့ကဟိုကထဲထဲမှာကျွန်တော်တို့ပြုတ်ထားပါခင်ဗျ။အပင်ရင်းတော့ကျွန်တော်တို့ကသတင်းကြီးပါဝင်နေတော့ပြင်နေအောင်ကျွန်တော်တို့ကဟိုပြုတ်ထားတယ
အမျိုးမျိုးပေါ့ဟိုကိုဗစ်ကာလတော့လည်းအဲဒီဖွင့်မဲ့လောက်လိုက်တော့ပြန်ပြီးတော့ပြေးလိုက်ရပြန်ပေါ့လူစုလူဝေးထင်ပါလို့အရင်ဆိုင်ပါဆိုလို့ကျွန်တော်တို့ပြန်ပြီးတော့ဆက်လိုက်ရပြန်ပေါ့နောက်ကိုဗစ်ကာလမှာအဲစီးပွားရေးကဝန်ထမ်းတွေလည်းရှော့လိုက်ရပြန်ပေါ့အဲ့လိုမျိုးစိတ်ကူးအများပါရှိပါတယ်အဲ့ဒီစက်ကူပန်းနန်းတော့အပန်းဖြေဥယျင်ကမြန်မာနိုင်ငံမှာစက်ကူပန်းတစ်မျိုးတည်းကိုပဲအသုံးပြုပြီးဖွဲ့စည်းထားတဲ့ပထမဆုံးသောဥယျင်ဖြစ်ကြောင်းထိုင်းနိုင်ငံကပြောပင်နဲ့မြန်မာနိုင်ငံကစက်ကူပန်းမျိုးရင်းတွေကိုအသုံးပြုပြီးစိုက်ပျိုးထားတယ်လို့သိရပါဗျ။အဲ့ဒီပန်းဖြေဥယျင်မှာကစားကွင်းတွေ၊စားသောက်ဆိုင်ခန်းတွေနဲ့တပ်ပုံရိုက်လို့ရတဲ့အလှပဖန်တီးမှုတွေပါဝင်ကြောင်းဥယျင်ကိုထိန်းသိမ်းဖို့အတွက်ဝင်ကြီးကောက်ခံဖို့လဲစီစဉ်ထားတယ်လို့သိရပါတယ်။နိုင်ငံတကာမှာအခုလိုစက်ကူပန်းဥယျင်တွေဖန်တီးဆောင်ရွက်မှုရှိတဲ့အတွက်မြန်မာနိုင်ငံကပြည်သူတွေအတွက်လဲလက်ပတ်အပန်းဖြေနိုင်ဖို့စက်ကူပန်းနန်းတော်ကိုအကောင့်တွေပေါ်ရချင်းဖြစ်တယ်လို့ဥဟန်မြို့မွန်ကပြောပါတယ်။ဒီနိုင်ငံတကာမှာလဲစက်ကူပန်းနဲ့ landscape အကောင့်တွေပေါ်ရတော့မြန်မာနိုင်ငံမှာလဲမြန်မာနိုင်ငံပြည်သူတွေကမြင်စေကိနေဆန္ဒမျိုးတွေပဲကျွန်တော်တို့ကဟိုပန်းရံလုပ်ရတဲ့ရည်ရချက်ပါပဲ။ဟုတ်ကဲ့ဒါမျိုးတခုတော့ရှိရပါတော့ကျွန်တော်တို့ကမန်နေသူမန်နေသားတွေကဟိုကျွန်တော်တို့စနေတုန်းကပြည့်ရတော့ယုံပြည့်ရဆိုရင်ကျွန်တော်တို့ကယုံနေမှာသွားကြတာဟုတ်ကျွန်တော်တို့ကဒီမန်နေသူမန်နေသားတွေပြည်သူတွေပန်းချိန်ဖို့အတွက်ဆိုဥပဒေတရားမှာရှိတဲ့အဲ့စိတ်ဒါပေါ်ကျွန်တော်တို့ကပန်းရလို့ပါရေးချက်တွေကတခုဖြစ်ပါရခင်ဗျာစက္ကူပန်းနန်းတော်အပန်းဖြေဥယင်ကမန္တလေးတိုင်းဒေသကြီးအမရပူရမြို့နယ်ကဥပိန်တရာအနီးမှာတည်ရှိပြီးမြန်မာနိုင်ငံသားပုဂ္ဂလိကလုပ်ငန်းရှင်တဦးကအကောင့်တွေဖော်နေခြင်းဖြစ်ကြောင့်စက္ကူပန်းပြိုးပင်မြောက်ကိုဝယ်ယူလို့ရနိုင်တဲ့အယောက်စင်သားကိုလည်းထည့်သွင်းထားတယ်လို့သိရပါတယ်